စစ်တပ်ကဖမ်းသွားတဲ့တိမ်မာကျေးရွာသား၁၈ဦး၊သုံးလေးကျော်ကြားပျောက်ဆုံးနေမှုစစ်ကောင်စီကတာဝန်ယူစုံစမ်းဖော်ထုတ်ပေးဖို့မိသားစုဝင်တွေကထပ်မံတောင်းဆိုလိုက်ပါတယ်။ဒီသတင်းပြည်စုံကိုကျွန်မတင်ဆက်နေကတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရခိုင်ပြည်နယ်မှာပြီးခဲ့တဲ့2020တိုက်ပွဲကာလအတွင်းကစစ်တပ်ကဖမ်းဆီးသွားတဲ့ကြောက်တော်မျိုးနဲ့တိမ်မာကျေးရွာကရွာသား၁၈ဦး၊သုံးလေးကျော်ကြားပျောက်ဆုံးနေမှုကိုစစ်ကောင်စီကတာဝန်ယူစုံစမ်းဖော်ထုတ်ပေးဖို့မိသားစုဝင်တွေကထပ်မံတောင်းဆိုလိုက်ပါတယ်။ကျောက်တော်မျိုးနဲ့တိမကျေးရွာသား၁၈ဦးကို NLD အစိုးရလက်ထက်ပြီးခဲ့တဲ့2020ပြည့်နှစ်မတ်လ13ရက်နေ့16ရက်နေ့တွေကစစ်တပ်ကကျေးရွာအတွင်ဝင်ရောက်ဖမ်းဆီးခဲ့ပြီးလက်ရှိအချိန်ထိတည်င်းအစနာမရပဲပျောက်ဆုံးနေတာဖြစ်တယ်လို့တိမတဲ့ကျေးရွာကပျောက်ဆုံးနေတဲ့ဦးမောင်တန်းဆိုရဲ့ဖခင်ဖြစ်သူကနှွင်စရာတည်င်းဌာနကိုပြောပါရစေ။အဲဘိုးကရွာထိမှဝင်ပြီးဖမ်းတော့သူတို့ငါတို့တကစာတန်ကျောင်းသားမှဒီမှာဆန်းခက်မှအလုံးလုံးနေတာဒီကအငှားသားရောသူရောအကုန်လုံးဖန်သွားတာသူတို့ဖန်တာလင်းနှိုင်းလောက်ရှိပြီလေတခါမှတည်းမချက်ဘူးမပေါ်တာဘူးဒီဖန်တဲ့ကဆိုရင်ဒီကြောက်တော်ရေးစခန်းမှလည်းလာပြီးပြောတယ်ဟိုမြောက်ဦးမှလည်းသွားပြီးပြောတယ်ဘာမှမပေါ်တာဘူးအဲဆိုရင်တော့ဆိုရင်တော့ပဲလေသူတို့ဘာမှမပေါ်လာဆိုတော့တီဗီလားဘလို့ဘလို့လဲအဲမဲမချဘူးလေစစ်တပ်ကဖမ်းဆီးသွားပြီးနောက်လက်ရှိအချိန်ထိပျောက်ဆုံးနေသူတွေမှာတင်မကြီးကျေးရွာကရွာသား၁၀ဦးနဲ့တင်မတဲ့ရွာကရွာသား၈ဦးတို့ဖြစ်တယ်လို့သိရပါတယ်။တင်မကြီးကျေးရွာကဖမ်းဆီးခံရသူတွေမှာဦးအောင်ညွန့်ဦးထွန်ဝင်းမောင်ဦးရင်မောင်ဦးတန်းမောင်ထွန်ဦးမောင်ဝင်းခွာဦးမောင်ဝင်းကြီးဦးမောင်ဝင်းချေဦးမောင်ကြည်လင်းဦးမောင်စင်ဝင်းမောင်ထွန်ထွန်ဝင်းနဲ့မောင်နေလင်းဦးတို့ဖြစ်ကြပါတယ်။တင်မရွာတဲ့ကဖမ်းဆီးခေါ်ဆောင်ခံရသူရှိဦးမှာဦးမောင်စိတ်ကြီးဦးကျော်ဝင်းဦးလှကျော်ကြီးဦးမောင်တန်းဆိုးဦးစောရှိတန်းဦးစံသားမောင်ဦးမောင်မြအေးနှံဦးမောင်ထွန်းစီတို့ဖြစ်ကြပါတယ်။တင်မကြီးကျေးရွာသား၁၀ဦးကို2020ခုနှစ်မတ်လ16ရက်နေ့ကဖမ်းဆီးသွားခဲ့တာဖြစ်ပြီးတင်မတဲ့ရွာသား၁၀ဦးကိုမတ်လ13ရက်နေ့မှာဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်တယ်လို့ကျေးရွာသားတွေကပြောဆိုပါတယ်။အဲ့ဒီကျေးရွာသားတွေပျောက်ဆုံးနေမှုနဲ့ပတ်သက်လို့စစ်ကောင်စီကလက်ရှိအချိန်ထိတာဝန်ယူမှုတာဝန်ခံမှုမရှိသေးဘူးလို့တင်မဆရာတော့ဗန်းတန်တာဝါရမင်တာကနရင်ဆရာကိုမင်ကြားပါရယ်ဟုတ်ကဲ့ဒီတင်မချေဆေးရှောင်းဆေးရှောင်းနဲ့ပတ်သက်ပြီးတော့ဟိုမှာတလန်တွေပါသွားတယ်ကိုမှာတသမိန်တွေပါသွားတာကိုအလုံးမြင်းဆိုင်လူလို့ပေါ့သူတို့ကလွန်းဆက်ဆက်ဖြစ်နေကြတယ်ကိုမင်းသားစုကိုပေါ်လာလို့ဘလို့အကြောင်းအပြေလေးပြေသွားပြီးရှိလို့ရှိပြီလေဆိုတာကိုဖန်သွားတဲ့လူတွေရဲ့အပေါ်မှာပေါ့ဘလို့ဘလို့တိုက်တိုက်ရှိတယ်ဆိုတော့မိသားစုအားလုံးကသိရှင်နေကြတာပေါ့အဲ့ဒါကိုဖြေရှင်းပြဖို့အတွက်နိုင်ငံတော်အစိုးရကိုတောင်းဆိုတာရှိတယ်မိသားစုအရင်လက်စာတင်ပြီးတော့တောင်းဆိုတာရှိတယ်ဒီကိစ္စနဲ့ပတ်သက်လို့မိသားစုဝင်တွေက2020ပြည့်နှစ်ဒီဇင်ဘာလအတွင်းမှာကြောက်တော်မျိုးမရဲစခင်ကိုတွားရောက်တိုက်ကြခဲ့ပေမဲ့လက်ရှိအချိန်ထိအရေးယူဖော်ထုတ်ပေးမှုမရှိသေးဘူးလို့မိသားစုဝင်တွေကပြောဆိုပါတယ်ဆက်လက်ပြီးပျောက်ဆုံးနေသူတွေရဲ့မိသားစုဝင်တွေကပြီးခဲ့တဲ့2021ခုနှစ်မှာရခိုင်လူ့အခွင့်အရေးကာကွယ်ရေးမြင့်တင်သူများအဖွဲ့ထံသို့အကူအညီတောင်းခံပြီးအဲ့ဒီအဖွဲ့ကနေတဆင့်မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကိုစတင်တောင်းဆိုခဲ့ပါသေးတယ်။မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကအဆိုပါတင်မကျေးရွာသားတွေကိုစစ်တပ်ကဖမ်းဆီးခြင်းတွေမရှိခဲ့သလိုတပ်ဖြတ်ခဲ့ခြင်းလည်းမရှိခဲ့ဘူးလို့စာပြန်ခဲ့ကြောင်းရခိုင်လူ့အခွင့်အရေးကာကွယ်မြင့်တင်ရေးအဖွဲ့ဒါရိုက်တာဦးမြတ်ထွန်းကနရင်စရာကိုပြောဆိုပါတယ်တင်မကျေးရွာနီမှာပြီးခဲ့တဲ့2020ပြည့်နှစ်မတ်လအတွင်းကရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့တဲ့အတွက်ကျေးရွာသားတွေဟာရွာလုံးကျွတ်ထွက်ပြေးခဲ့ရပြီးကျေးရွာအတွင်းကလူနေအိမ်တရာကျော်လဲမိရှို့ဖျက်ဆီးခံခဲ့ရပါတယ်။ရွာသားတွေမှာလည်းလက်ရှိအချိန်ထိနေရမပြောင်းနိုင်သေးပဲကြောက်တော်မျိုးနဲ့အတွင်းကစစ်ပစ်ချောင်းစခန်းမှာခိုးလုံနေကြရဆဲဖြစ်ပါတယ်။